ကချင်ပြည်ပဝါမြို့နယ်ဇူလန်ရွာအနောက်ဘက်ချမ်းမရှိရဲ့မြေရှားတတုဒူးဖို့ရီလုတ်ကွက်မြေပြိုကျပြီးတရုတ်နိုင်ငံသား၄ယောက်နဲ့မြန်မာနိုင်ငံသားအယောက်20ကျော်သေဆုံးခဲ့ပါတယ်။ဇူလ6ရက်နေ့အထိတေဆုံးသွားတဲ့သူတွေထဲအလောင်း9လောင်းပဲရှာတွေ့သေးတယ်လို့နီးစပ်သူတယောက်ကပြောပါတယ်။ဇူလ4ရက်နေ့ကဖြစ်ခဲ့တဲ့တတုတွင်လုတ်ကွက်မြေပြိုကျမှုထဲမှာအမျိုးသမီးတယောက်လည်းတေဆုံးသွားခဲ့ပါတယ်။ရှာဖွေတွေ့ရှိခဲ့တဲ့အလောင်း9လောင်းထဲကတရုတ်နိုင်ငံသား၄ယောက်ရဲ့အလောင်းတွေကိုတော့ပြန်ပို့လိုက်ပြီလို့ဆိုပါတယ်။ဒီလိုမြေပြိုမှုတွေကမကြာခဏရှိခဲ့ပေမဲ့အခုတစ်ချိန်တေဆုံးမှုပျောက်ဆုံးမှုတွေကအများဆုံးဖြစ်တယ်လို့ဒေတာခန့်တွေကပြောပါတယ်။တောင်အောက်ထိမြေပြိုကျသွားတဲ့အတွက်အလောင်းတွေကိုဆက်ရှာဖို့အခက်အခဲဖြစ်နေတယ်လို့ဒေတာခန့်တွေကပြောပါတယ်။